Okay ဒီနေ့ကျွန်တော်တို့တော်တော်များများတောင်းနေကြတယ်နော်ဘာလို့နေသေးလဲဒီကံပေါင်မှာတီးတဲ့ style တွေပေါ့ဒီ solo တွေကကျွန်တော် open G နဲ့ပဲနော် open G နဲ့အဲ့တော့ဒီမှာကျွန်တော်ဘာနဲ့စလဲဆိုတော့ဒီစနစ်ကွက်ကနေနှစ်ကျိုးစနစ်ကွက်ကနေစမယ်အဲ့လိုပန်တွန်းမယ်ပေါ့နော်နှစ်ကျိုးစနစ်ကွက်ကိုအဲ့လိုလည်းတီးလို့ရတယ်သူကအဲ့ဒီကံပေါင်မှာတီးရကြတော့အလုံးနဲ့အလောက်ထဲမတီးပေါ့နော်အဲ့လိုတီးတာပေါ့နော်အဲ့မှာကံပေါင်မှာတီးတဲ့ style ကြတော့အဲ့ဒါလေးကပို့လွယ်ပါနော်ကဲအဲ့တွန်းမယ်လက်တကြွနဲ့တွန်းပြီးရတယ်ဒီလက်ညိုးက30ကွက်မှာပေါ့နော်နှစ်ကျိုး30ကွက်မှာပြီးရင်3ကျိုး12ကွက်โอเคလားလို့ပေါ့အဲ့တော့ပြီးရင်ကျွန်တော်နှစ်ကျိုး30ကွက်ကိုပြန်တီးမယ်ပြီးရင်4ကျိုး12ကွက်အဲ့ဒါနော်โอเคပြီးတော့ဒါနှစ်ကျိုး10ကွက်ပြီးရင်3ကျိုး17ကွက်လက်တန်းနဲ့ပေါ့နော်လက်တန်းနဲ့ပို့အဆင်ပြေမယ်โอเคတော့ပြန်တီးမယ်ပြီးရင်အထိရမယ်နော်ပြီးတော့โอเคအဲ့တော့ဒီမှာ3ကျိုး17နဲ့12ကောနော်အဲ့လိုဟမ်းမအောင်လေးပေါ့နော်ပြီးတော့4ကျိုး9ကွက်โอเคနော်အဲ့တော့ပြီးတော့နှစ်ကျိုး9နဲ့8နဲ့ပြီးရင်4ကျိုး9နဲ့9နှစ်ကျိုးပြီးတော့4ကျိုးနော်โอเคပြီးတော့ခုနလေးပဲနော်4ကျိုး9နဲ့9နဲ့ပြီး3ကျိုး9โอเคပြန်ဒီမယ်အဲ့တော့3ကျိုး9နဲ့9နဲ့ပြီးရင်နှစ်ကျိုး10ကွက်မှာโอเคနော်4ကျိုးကကျွန်တော်ဒီမှာအထိရမနော်โอเคနော်နှစ်ကျိုး9 10 12ပြီးရင်10ပြန်သွားနော်โอเคနော်ပြီးရင်ကျွန်တော်ဒီမှာ12ကွက်ကမှာ9နဲ့4နဲ့5ကျိုးနဲ့4ကျိုးအဲ့လိုဆွဲမယ်ပေါ့နော်အဲ့လိုဆွဲမယ်ပြီးရင်9ကွက်5ကျိုး9ကွက်9ကွက်ပြီးရတယ်5ကျိုးအလွတ်ပြီး5ကျိုး4ကွက်5ကျိုး open 5ကျိုး4ကွက်ပြီး5ကျိုး9ကွက်နော်အဲ့တော့5ကျိုး9ကွက်ဝင်ရင်တည်းလွတ်ဒီမယ်5ကျိုး4ကွက်ပြီး5ကျိုး9ကွက်အဲ့တိုင်းမနော်ပြီးရတယ်4ကျိုး
4ကျိုး5ကွက်โอเคနော်ပြန်နေ5ကျိုးဒီ4ကျိုးမှာပဲနော်အထိရမယ်နော်ပြန်4ကျိုး4ကျိုး4 5ခုံပေါ့နော်4 5ခုံ4 5ခုံအဲ့ဒီရမယ်နော်ပြီးတော့ဒီမှာ4ကျိုးစနစ်အရင်ဒီမဲ့ပြီးရင်စနစ်ပြီးရင်17စနစ်14ကဲအဲ့ဒါနော်ပြီးရင်3ကျိုးစနစ်ပြီးရနဲ့17စနစ်14ကဲအဲ့ဒါနော်โอเคနော်နော်အဲ့မှာကျွန်တော်14တိပြန်နေနှစ်ကျိုးပဲစနစ်30ရှစ်ခဲနော်အဲ့3ကျိုး9ကွက်3ကျိုး9ကွက်ဟော်လိုနဲ့ကြောက်ကျွန်တော်အများကြီးမတီးတော့နော်အဲ့လိုအမြင်မြန်တီးစရာမလိုရတယ်ဒီတိုင်းကဝင်တယ်နော်โอเคအဲ့ဒါပါလေ4ကျိုးရယ်7နဲ့144ကျိုး7နဲ့14 3ကျိုး7နဲ့14ပြီးရင်2ကျိုး7နဲ့ဒါကိုကိုအဆင်ပြေလို့တီးလို့ရတယ်ဒီနေရာကျတော့တန်ဖိုးဝင်မှုအရေးကြီးတယ်ဆိုတော့အလုံးပိုတီတီshort တီတီရတယ်အလုံး short တီမယ်ဆိုတော့ဖြည်းဖြည်းပေါ့နော်အလုံးပိုတီမယ်ဆိုမြန်ရမယ်ပေါ့နော်အဓိကဒီမှာ2ကျိုး7ကွက်မှာသုံးသွားဖို့အရေးကြီးရနော်ရဘလို့တီတီအမကိုဖုန်းလုံးတီးသွားချက်အဲ့လိုတီးသွားနော်အဲ့ဒီကံပေါင်မှာကြောက်တော့တန်ဖိုးနည်းနည်းလေးနဲ့ပေါ့နော်အဆင်ပြေလို့တီးလို့ရတယ်အဓိကဒီ4ကျိုးရဲ့စနစ်ရဲ့14ရဲ့3ကျိုးစနစ်14အဲ့ဒါတွေပါဖို့ပဲပြီးတော့ဆုံးသွားမှာကျတော့စနစ်2ကျိုးရဲ့စနစ်ကွက်ကမှာဆုံးသွားဖို့ရည်ကြည့်ရနော်တော့ဖြည်းဖြည်းတီးလိုက်ရအဲ့လိုဖြည်းဖြည်းလေးတီးလို့ရတယ်ကဲပြီးတော့15ကွက်ပေါ့နော်2ကျိုး15ကွက်ပြီးရင်1ကျိုး16နဲ့16ခဏအမပြီးရင်ကျွန်တော်2ကျိုးရဲ့15ကွက်ကိုပေါ့နော်ဘန်းလုံးမယ်တော့โอเคပြီးရကျွန်တော်စနစ်ကွက်မှာပဲเนาะ9ရယ်4ရယ်3ရယ်တီးမယ်တချောင်းတော့နဲ့ဖိမယ်နော်ပြီးရင်2ကျိုးရယ်30ကွက်ပြီးရင်3နဲ့3ကျိုးနဲ့2ကျိုးနဲ့လိုက်တီးကြည့်လိုက်နော်ကဲဗီဒီယိုလေးချိန်နေမှာဆိုလို့เนาะကျွန်တော်ဒီနေ့ဒီလောက်လေးပဲလုပ်ပေးလိုက်မယ်